သူကလှုပ်လောပါကြည်ရတယ်အဲ့တော့သူကဒါဟိုလှုပ်နေမှာပဲဗောနော်ဒါပေမဲ့ဟိုအရင်လောက်တော့လှုပ်လှုပ်ရှားရှားကြီးဖြစ်ချင်မှလည်းဖြစ်မယ်ဗောနော်ဒါသူ live နဲ့သူဖြစ်သွားပြီဆိုတော့ဒါပေမဲ့သူကလှုပ်နေမှာပဲသိပါတယ်ကျွန်တော်အဲ့လိုဗောတော့တော်တော်များများလေးမေးကြပါတယ်အဲ့လိုမနှမျောလားဗောကို့ဥမာကိုမနှမျောတာတော့မဟုတ်ဘူးဗောဒါကဘယ်လိုပြောရမလဲဖြတ်တန်းလာတဲ့ပုံစံမှာကြာတော့သူလည်းသူကပြင်ပန်းခဲ့ရတယ်အများကြီးဗောနော်ဆိုတော့ဒီချိန်မှာသူရင်ခွင်တစ်ခုရပါပြီသူမိစရာဖြစ်သွားပြီဆိုတော့ကိုကအဲ့တော့ပိုပြီးဝမ်းတာပေးရတာဗောနော်လူလိုက်ပြောတဲ့မှာဟာနှမျောတယ်တော့လိုက်လုံးနေပဲဆိုတော့ကိုကပိုပြီးဝမ်းတာပေးလိုက်တာလူအကုန်လုံးတော့အဆင်ပြေလေနော်ပြောပြောနည်းနည်းလေးတော့ဟာတတာဖြစ်တာဗောဒါပဲဒီချိန်မှာကြာတော့ဘာဖြစ်သွားလဲဆိုတော့အမေကိုပို့ပြီးတော့ကျွန်တော်ကယူဆိုင်ရတော့မယ်အမေကိုကျွန်တော်လှုပ်ကြွေးမယ်ဗောနော်ကျွန်တော်တို့အမေကိုလှုပ်ကြွေးဖို့အခွင့်အရေးတွေပို့ပြီးရလာတဲ့အချိန်တွေပို့ပြီးရလာတယ်ဗောဟုတ်ဒါပေါ့ဟိုကိုတာတပီတယောက်ဒီလိုမျိုးဖြစ်သွားရင်တော့ဒါပဲမိရမတိုင်းဆိုပါတော့ဟိုလွမ်းညမှာပဲပေါ့နော်အဲ့လိုပဲအမေလည်းဖြစ်မှာပဲပေါ့ဒါပေမဲ့ကိုက eye gap လေးကိုအခုချိန်မှာဝင်ပြီးဖြစ်ပြီးနေတာပါမေ့အဲအားငယ်ပါနဲ့ဒါရှိပါတယ်ပေါ့ဟုတ်ကဲပါအေးစေးပါကျွန်တော်လည်းတဲ့တယ်ဆဲပါတဲ့တယ်ဆိုတာဘယ်လိုပြောရမလဲအကြိုက်ချင်းလည်းတူပါသူလိုဇာုပ်ဖက်တာကိုကျွန်တော်ဇာုပ်ဖက်တာချင်းလည်းတူတယ်ဆိုတော့စကားပြောလို့ရရောပါနဲ့အစင်ပြေတယ်အကိုလိုဆိုတာကနည်းနည်းတငယ်ချင်းလိုပို့ဖြစ်တယ်သူနည်း friendly ပို့ဖြစ်တော့လीဟုတ်တခါကြရတဲ့ချင်းတွေပဲဆိုပါကျွန်တော်ဂီတာပဲတီးရတော့ဆိုပါဟိုလိုမျိုးဟို you တူတူကြီးတော့မရှိသေးပြီဟုတ်ကျွန်တော်နေ့ကကြာတော့တိတ်မတူဘူးဗောနမလို့ဆိုကျွန်တော်ကကိုယ့်ကိုတက်တက်လောက်တာဟုတ် तू ကတော့အမအော်ရော support ပေးရတော့ရှိမှာဗောနသူတို့နှစ်ယောက်ပဲတီးမှာဗောနအကြာတိတ်ကျွန်တော်မသိဟုတ်မရှိပါဘူးကျွန်တော်ပြွင့်လေးပဲနေတာဒီလည်းတီးရကျွန်တော်ပြောပြတယ်မေကိုအဲ့တူကြအောင်တာပြတက်တက်အဲ့လိုပေါ့နော်အဓိကတော့ကိုကဒီလုံးလုံးနေပြီဆိုတော့ဒီအလုပ်ကိုနားလည်ပေးနိုင်တဲ့လူဖြစ်ပေါ်ဖို့အဓိကအရေးကြီးဆုံးပေါ့။ဘာလို့ဒီလုံးမှဟိုနားလည်ပေးနိုင်မှာပဲကိုလည်းအလုပ်ကိုကောင်းကောင်းဆက်လုပ်လို့ရမှာပေါ့။အဲ့ဒါအရေးကြီးဆုံးပဲ။ကျန်တဲ့ဟိုဘယ်လိုပြောအဲ့ချမ်းသာတိုင်းစင်းရအဲ့ဒါရတိတ်ပြီးတော့အရေးကြီး။နောက်ပြီးမိသားစုစိတ်သက်ရှိရမယ်။အဲ့ဒါအရေးကြီးဆုံးပဲပေါ့။ဟုတ်။ကျွန်တော်အဲ့လိုမျိုးကြိုက်တဲ့ပုံစံဆိုကိုတဲ့ကြီးတဲ့လူတွေပဲကြိုက်တယ်။ဒီလားခန္ဓာကိုယ်လည်းအဲ့လိုတောင်းတောင်းတင်းတင်းပါအဲ့လိုမျိုး။အမမ Opposite တွေပဲကြိုက်တာ။မမတွေပေါ့ပေါ့အဲ့လိုစဉ်းစားထားတော့မရှိပါဘူးအခု25နှစ်ငယ်သေးရနော်အမေကိုအများကြီးကျွန်တော်လှုပ်ကြွေးရအောင်မယ်ဆိုတော့အဲ့ဒါတိတ်ပြီးမစဉ်းစားသေးဘူးဟိုအနုပညာဘုံမှာပို့ပြီးအာယုံဆိုင်မယ်ဒီထက်ပို့ပြီးတော့ဟိုဘယ်လိုပြောရမလဲတိုးတက်လောက်ကျွန်တော်အများကြီးစူးစမ်းရအောင်မယ်ပေါ့ဟုတ်ကျွန်တော်အပြင်းတော့မသွားတော့အမေနာမှာပဲနေပြီးတယ်ဆိုတော့ဒါအမေအခုချိန်မှာစီမကောင်းဖြစ်နေတဲ့အချိန်ဆိုတော့ကျွန်တော်အမေနာမှာထောက်လျှောက်နေပြီးနေပဲသောက်သားလေးလိုက်ပို့တယ်အဲ့လိုနေနေတယ်အမေနဲ့ပဲတူတူနေပြမှာပေါ့ဘာလို့ဆိုတော့ကျွန်တော်ခုနပြောသလိုပဲလေအဲ့လိုကျွန်တော်ရွေးချယ်မဲ့လူသည်ကျွန်တော်အလုပ်ကိုနားလည်ပေးနိုင်မယ်မိသားစုစိတ်သက်ရှိရမယ်ဆိုတော့အဲ့ဒါလေးပဲအဓိကဘာလို့လဲဆိုတော့ကိုဒီမေတရားထဲကိုပြထားခဲ့ပြီးတော့ဝုန်းဝုန်းနဲ့ရုံထွက်သွားလို့ရတဲ့လူမဟုတ်ဘူးဆိုတော့အဲ့ဒါလေးတွေကိုပါလက်ခံနားလည်ပေးနိုင်အဆင်ပြေပါရအောင်အဲ့31 32အဲ့ဝင်းကျင်ပေါ့အဲ့ဒါကြီးွားရင်လည်းတိတ်မကောင်းတော့ဘူးเนาะဒါမှမဟုတ်ယောက်ျားလေးကတိတ်ရှောင်ရှိပါတော့เนาะ main clip အတွက်ကြည့်ရပါဘောအဲ့ဒါပေါ့အဓိကကျွန်တော်ဒီဘက်ခေတ်ရောက်လာ digital streaming နဲ့အရန်အားကောင်းလာတဲ့အချိန်မှာအခွေထွက်အားတွေနှဲသွားကြတယ်ဘာလို့လဲဆိုတော့ဒီအခွေမှာဘာအကျိုးမျက်မှောက်မရှိတော့ဘူးထုတ်လိုက်တိုင်းအရှုံးနေပြီပဲဒါမှမဟုတ်ဆိုတော့တယောက်ဒီလက်ထဲမှာကိုယ့်ရဲ့ CD ကြက်လေးကဒါကိုယ့်ဘဝမှတ်တိုင်ပဲဘောเนาะဆိုတော့အဲ့ဒီဟာမျိုးကိုကျွန်တော်လည်းလိုချင်တယ်လိုချင်တဲ့အတွက်ကျွန်တော်ကတော့ဒီအခွေတွေကကျွန်တော်မှတ်တိုင်ဖြစ်တဲ့အတွက်ကျွန်တော်စူးစမ်းပြီးတော့ထွက်နေပါမှာဟုတ်ဒါတော့အဲ့လိုချိန်ကြတော့တစ်ဖက်ပြန်လှည့်ပြီးတော့ gain CY line နဲ့ပြန်ပြီးတော့နှွယ်ပြီးတော့သွားရင်လည်းသွားရမှာပေါ့ဟိုကြိုးမမြင်နိုင်သေးတော့တော့ဘာမှပြောလို့မရသေးဘူးအခုလောစင်မှာတော့ကျွန်တော်ဒီအလုပ်ကိုဟိုစလုပ်နေဖြစ်တယ်ဒီချိန်မှာတော့ဒီဟာကိုပဲအာရုံစိုက်ထားပါပေါ့အနုပညာအလုပ်ကိုပဲလောစင်ရောအာရုံထားထားတယ်အမားနဲ့အခွေအရင်ဆုံးထွက်လာလိမ့်မယ်အမားနဲ့အခွေကကျွန်တော်တာထွက်ဆိုပြီးတော့ title ပေးထားတယ်တာထွက်ဆိုတာဒီကကျွန်တော်တာထွက်တဲ့သဘောမျိုးပဲနော်ဒါကျွန်တော်တာထွက် album ဆိုတဲ့အတိတ်ပဲနဲ့တာထွက်ဆိုပြီးပေးထားတယ်အဲ့ album လေးက October လောက်မှလာလိမ့်မယ်နောက်ပြီးတော့နောက်နှစ်ထဲမှာပေါ့အဲ့ကျွန်တော်ခုနပြောတဲ့ခွေးနှစ်ခွေးတည်းကဘယ်ခွေးရင်လာမလဲမသိဘူးအဖေရှင်နေပြန်လာပြစ်မလားကျွန်တော်ရေးထားတာရင်လာမလားတော့မသိသေးဘူးเนาะအဲ့ဒါတော့နောက်နှစ်ထဲမှာဖြစ်ပေါ်များပါတယ်ဟုတ်ရှိတယ် तू ပြောတာတော့ तू အခွေးလဲထွက်မယ် one man show လဲလုပ်မယ်လို့ तू ပြောတာကြားတယ်ဒါပေမဲ့ဒီ pandemic ဖြစ်သွားတဲ့အချိန်မှာတော့အရာအလုံးနောက်တူရှိသွားတယ်เนาะအဲ့တော့ဘယ်လိုဖြစ်မလဲတော့မသိသေးဘူးဒါပေမဲ့ तू plan နေမှာတော့ तू one man show လုပ်မယ်ဆိုတဲ့ဟာကျွန်တော်ကြားလိုက်တယ်ဟုတ်ကြောက်တဲ့အနေနဲ့ဆိုရင်အခုကျွန်တော်တို့ဟို drama ပေါ်ပေါ်ပေါ်နော်ဘုံမွား music producer လေးလုပ်တယ်အဲ့တော့သူနဲ့တွဲပြီးတော့ကျွန်တော် collaboration တွေအဲ့လိုထွက်ဖို့လည်းရှိတယ်ဟိုမတူညီတဲ့ music type တွေပေါ့နော်အဲ့လိုတွေလာဖို့ရှိတယ်နောက်ပိုင်းကျရင်ကျွန်တော် solo album လေးထွက်မယ်ပေါ့နော်အဲ့ solo album တော့ဟိုကိုယ့်ကိုယ်ရေးရတဲ့ဟာတွေပဲတစ်ခွေထွက်မယ်နောက်အဖေတချင်ဟောင်းနေပေါ့ဟောင်းနေဆိုတာဟိုအောင်မြင်မိသားတချင်တွေမဟုတ်ဘူးဒါပေမဲ့အဖေမှမအောင်မြင်လိုက်ပဲနဲ့ကောင်းတဲ့ချင်းတွေအများကြီးရှိတယ်အဲ့ချင်းတွေကိုကျွန်တော်ပြန်လုပ်ဖို့ရှိတယ်အဲ့နှစ်ခွေဘယ်အရင်လုပ်ဖြစ်မလဲတော့မသိဘူးဟုတ်ရှိတယ်ကျွန်တော်အခုလောလောဆယ်ဆို၄ပုတ်လောက်ရှိတယ်အဲ့နှစ်ပုတ်ကအချက်တစ်ချင်မှာနှစ်ပုတ်ကဒါဘာညာတင်ခါရသဘောတရားအကြောင်းနေရတာရှိတယ်ဟုတ်အဓိကကျွန်တော်စာအုပ်ဖတ်တယ်ပေါ့နော်အဲ့အဓိကကျွန်တော်ရေးရဲ့အကြောင်းအရာဒီစကားလုံးတွေတော်များအဲ့စာအုပ်ထဲကလာတဲ့ဟာတွေများတယ်ဟုတ်အဲ့လိုတော့မဟုတ်ပါဘူးဟိုလူငယ်ပိုင်းတယောက်အနေနဲ့လေကိုလည်းဒီအချက်တစ်ချင်တွေအသေးကွက်ချင်းရေးရယ်ဆိုလဲဆိုတယ်ဒါပေမဲ့တစ်ဖက်ကကြောက်ရလဲကိုယ်စိတ်ထဲမှာနက်နက်ရှာရှာဖြစ်နေတဲ့အရာတစ်ခုပေါ့နော်ဒီအမှုပညာတစ်ခုလဲကိုယ်ပြကျင်တယ်ဒါပေမဲ့ဟိုပြကျင်တဲ့အရာတစ်ခုကိုလဲကိုယ်နာမည်တစ်ခုပေါ့ဟို level တစ်ခုရောက်တဲ့အချိန်ကြမှာပြကျင်တယ်အဲ့အဲ့အတွက်
ဒါချက်ချင်းတဲခွင့်ချင်းနေဆိုနေဒါပေမဲ့ level တစ်ခုရောက်သွားတဲ့ချိန်ညာကျွန်တော်အဲ့ဒါလေးချပြဖို့ရှိဟုတ်ဟုတ်တယ်တချို့ကတက်လို့18နှစ်အာကြီးနေပြီတော့အဲ့ကိုကြငိုင်ဝမ်းတက်25နှစ်ကပါလို့25နှစ်တော့ငယ်သေးတယ်ငယ်လေးပဲရှိတယ်ကောအဲ့လိုမှတ်ထားလိုက်အဆင်ပြေအေးစီပဲခါရှိရောခဏခဏ꿰တာ heavy 꿰တာအတောင်လျှောက် 꿰အမေတော့တိတယ်ကွဲသွားကြတော့ညိန်ရောအိမ်မှာအာတောက်လိုက်စားလိုက်အိမ်ထဲမှာအောင်းလိုက်ပြီးပြန်လဲသွားလိုက်အဲ့လိုပဲခဏခဏကွဲခဏခဏကွဲလေခဏခဏကွဲခဏခဏပြန်လဲရှိရယ်နှစ်ပုတ်လောက်ရေးတာရှိရယ်အဲ့ဟာလေးကျွန်တော်အခုထွက်မဲ့ဟိုကျွန်တော်ပြောရဲကျွန်တော်ရေးတဲ့ခြင်းလေးတွေမှာပါဖို့ရှိရယ်နှစ်ပုတ်လောက်ဟုတ်တကယ်ဖြစ်မှန်နေပေါ့ဒီရသူတွေကဘယ်ရောက်သွားပြီလဲမသိဘယ်တိုင်းကြီးရောက်မှာတော့မသိတော့တဲ့လားဒါပေမဲ့အဲ့ခြင်းလေးသူတို့အတွက်ဆိုသူတို့မသိပါဘူးကိုယ်တိုင်ရှိုးလေးရေးတာအဓိကဘယ်လိုပြောရမလဲပရိသတ်ရဲ့အမြင်ပေါ့နော်အမြင်မှာဟာဒီကောင်လေးကဒီလိုတက်လာပြီးတော့အောင်မြင်မိသားချင်းနဲ့ပြန်ယူဆိုပြီးဒါလှုပ်ရှားဖို့ပဲဆိုတော့အမြင်မျိုးကျွန်တော်ပုံမှာမြင်သွားမှလည်းဟိုစိုးတယ်ပေါ့နော်အဲ့လိုလည်းမမြင်စေချင်ဘူးကျွန်တော်အဲ့လိုလုံးမဲ့လူလည်းမဟုတ်ဘူးအဲ့ဒီအတွက်ကျွန်တော်သိရဒီလိုပေါ့ချင်းနဲ့ပြန်ယူလိုက်လို့ရှင်ဒါကျိန်းတယ်ပေါ့ကျွန်တော်ပြောခံရမှာပဲအဲ့တော့ကိုကလည်းအဲ့လိုလူမျိုးမဟုတ်ပါဘူးကိုကကိုအနုပညာကိုလုံးမဲ့အဖေချင်းနေမှလည်းတကယ်ကောင်းတဲ့ချင်းနေရှိအဲ့တော့ကိုအဖေရဲ့အမွေကိုလည်းပြန်ဆက်ခံကျင်အဲ့ဒီအတွက်ဒီလိုမျိုးမအောင်မြင်လိုက်တဲ့ချင်းလေးတွေကိုရွေးထားပါဟုတ်အမားကတော့မပြောတတ်ဘူးတပုတ်လောက်တော့ပြန်ပါမလားမပြောတတ်ဘူးဒါမဲ့အခုလောလောဆယ်တော့ကျွန်တော်တယောက်တည်းလှုပ်ဖို့ပဲရွယ်ထားတယ်ဟုတ်ဖေကကောင်းတဲ့ချားပေါ့ဖေကတိတ်ပြီးတော့ဟိုကျွန်တော်ကိစ္စနေပတ်တဲ့တိတ်ပြီးတော့ဝေဖန်တာလည်းမရှိဘူးဟိုပြောမလားအရင်အဲ့လို force ပေးရလည်းမရှိဘူးသူကငါတို့ကလည်းငါဖြစ်အောင်လုပ်ခဲ့အဲ့တော့မင်းလည်းမြန်မြန်ဖြစ်အောင်လုပ်မင်းတို့ဒီချက်ကောင်းဆိုတဲ့နာမည်တစ်ခုကိုရှေ့က junior တက်ပြီးငါအမွေပေးလိုက်ပြီပေါ့နော်ဒါသူအမွေပေးပြီးသွားပြီအဲ့တော့ကျန်တာမင်းကမင်းဆက်လျှောက်တယ်ဆိုတာမျိုးဟုတ်မမရရဆိုရင်အခုဟိုပြီးသွားတဲ့ FG live launch ပေါ့နော်ကျွန်တော်တားဖတ်၃ရောင်ဆိုတဲ့ပွဲမှာဆိုရင်ဟာကျွန်တော်တယောက်စီစဉ်တယောက်စီဆိုကြပါအဲ့အစီအစဉ်မှာတော့ပြဿနာမရှိဘူးကျွန်တော်တယောက်တည်းဆိုရချင်တယ်ဒါပေမဲ့၃ယောက်ပေါင်းပြီးတော့အဲ့မှာ duet တွေဆိုတဲ့အချိန်ကျတော့ဝါးစကားပြောပါပါနော်သူတို့ယောက်ကဝါတအားကောင်းတဲ့လူတွေဖြစ်တဲ့အတွက်ကိုယ့်ထက်အရင်ဆရာကြားတဲ့လူတွေဖြစ်တဲ့အတွက်သူတို့ performance အရင်ကောင်းတယ်ကိုကကြကိုယ့်ကို TV မှာပြန်ကြည့်တော့နောက်ထပ်ပြေးပြေးပြန်ဝင်တယ်အဲ့သူတို့နောက်ကိုတော်တော်နေတယ်ပရိသတ်တွေလည်းတော်တော်များများသတိထားမိတယ်အဲ့ဒါပြောလို့ပြောတယ်ဆိုတော့အဲ့အရာကြီးကဝါတွေတော့ကွာတော့နော်ဟုတ်ကဲ့အဓိက pressure လည်းပါတာပေါ့အပေါ်ကနေနိအဖေရောအမရောတအားကြီးအောင်မြင်ထားတဲ့လူတွေဖြစ်တဲ့အတွက်ကိုမှာတော့အဲ့ pressure လေးနည်းနည်းရှိရပါဟုတ်အစားတော့မရဟိုဆက်ဆက်လုပ်ချင်းတော့တော့အဲ့လိုပြောခံရမှာတော့အရန်ကြောက်တယ်ဒီကျွန်တော်ငငယ်လေးကနည်းနည်းလေးရှက်တက်တယ်ရှက်တက်တော့အဲ့လိုမျိုးတိတ်အစစ်မပြေဒါပေမဲ့ဖြည်းဖြည်းနဲ့ဆိုရင်းဆိုရင်းနဲ့တွေးကြုံနေများလာတဲ့ခါမျိုးမှာတော့ကိုယ့်ကိုပြန်ပြီးထိန်းနိုင်လာတယ်အဲ့လိုမျိုးပေါ့စိတ်တစ်ခုပဲထဲထားတယ်အဖေရောမအောင်အောင်မြင်တယ်လို့ငါတနေ့အောင်မြင်ရမယ်ဆိုတဲ့စိတ်နဲ့စင်မုံရောမရှက်မကြောက်အခုချိန်မှာလုံးဝချနေပြီသူတို့မရှက်မကြောက်ပြင်နေပြီဒါပေမဲ့ဟို experience အရာတော့ဖေးနဲ့မှာတော့မမှီသေးဘူးပေါ့ဒါပေမဲ့ကိုတကိုရင်အနေနဲ့ဆိုရင်တော့ကျွန်တော်စဝင်လာတဲ့ပုံစံထက်ကျွန်တော်အများကြီးပြောင်းလဲလာတယ်လို့ကိုခံစားမိပါတယ်ဒါပေမဲ့ကျွန်တော်တိုးတက်ဖို့လည်းအများကြီးလိုသေးတယ်အဲ့အတွက်အများကြီးလည်းစူးစမ်းအောင်ပါဟုတ်